မြန်မာထိုင်းနယ်စပ်မြောက်ရီကုံသွယ်လမ်းမော်တော်ယာဉ်များအော်တိုဘားလ22ရက်ညနေပိုင်းမှာစတင်ကပုံမှန်အတိုင်းသွားလာနိုင်ပြီဖြစ်တယ်လို့သိရပါဗျ။မြောက်ရီကော့ဂရိတ်ဒေါနာတောင်ပေါ်မှာအော်တိုဘားလ18ရက်နေ့ကတိုက်ပွဲစတင်ဖြစ်ပွားခဲ့ပြီးနောက်ကုံသွယ်လမ်းကိုလည်းယင်းနေ့မှစ၍အော်တိုဘားလ22ရက်နေ့လယ်ပိုင်းထိပိတ်ထားခဲ့တယ်လို့သိရပါဗျ။နယ်စပ်မြောက်ရီမြို့သို့ပို့ဆောင်မဲ့မြန်မာလေယာထွက်ကုန်များရေတရံဇာတာများဖြစ်တဲ့ငါးပစုံများဟာအေကန်ကားဖြင့်တည်ဆောင်လာတော့လဲတိုက်ပွဲကြောင့်ရက်ရှည်ဆောင်ဆိုင်ခဲ့ရတဲ့အခါပျက်စီးဆုံးရှုံးမှုများရှိရလို့ဆိုပါတယ်။မြောက်ရီတို့လာကြမဲ့ခီးသွွားပြည်သူအချို့မှာနောက်ကျောင်းပြန်လှည့်ကြတယ်လို့အချို့မှာလမ်းကြောင်းအခြေအနေကိုစောင့်ကြည့်နေတယ်လို့သိရပါတယ်။အော်တိုဘားလ21ရက်မှာဒေါနာတောင်ကျော်လမ်းတစ်လျှောက်မှာတိုက်ပွဲဖြစ်ပွားခြင်းမကြားရတော့လဲကော့ဂရိတ်မြို့တွင်းမှာနှစ်ဖက်ပစ်ခတ်တိုက်ခတ်ခြင်းလက်နက်ကြီးကြီးကြကွဲခြင်းများကြောင့်မိသည့်ရင်ကုန်များအသွားအလာခွင့်မပြုကြောင်းကုန်တင်ရင်မောင်းတို့ကပြောပါတယ်